ဒီနေ့ကနေ့ကရှင်ပြိုင်ကစားခဲ့တဲ့တိုင်းလိပ်ဝန်ပွဲစဉ်ဆက်ရှိရပွဲစဉ်အဖြစ်အောင်သူရဲ့ဥတိုင်းထာလီအတင်ဟာနှခုံပါတန်အတင်းနဲ့ရှင်ပြိုင်ကစားခဲ့ပါ යි ။ဝေအစားမှာနှစ်တင်းစလုံးတယောက်တဲ့ကိုပေါ့ချင်းချောက်ပေါ့မလုံးနိုင်ခဲ့တလို့ပြိုင်ပွဲဟာလေအင်းနေခဲ့ပါ යි ။အင်းရှင်ဥတိုင်းထာလီအတင်ဟာ ဝေကစားချိန်မိနစ်9ဆမှာအောင်သူရဲ့ဝေဝိုက်ကန်ချက်ကိုပြိုင်ပန်းနောက်ခံလူတွေရှင်းထုတ်နိုင်ခဲ့ပါ යි။အဆိုပါရရှိရဲ့တောက်ကန်ဘောကတစ်စိမ့်ရှန်ထွက်လာတဲ့ဘောလုံးကိုအောင်သူကအဆုံးတက်ခဲ့ပေမဲ့ဂိုးပေါ်ထောင်တက်သွားခဲ့ပါ යි။ ဝေကစားချိန်86မိနစ်မှာကိုလူအေးအောင်သူကပြိုင်ဘက်ကစားသမားစီကဘောလုံးလူယူရာမှာကျန်တန်းတလို့ဖြစ်သွားခဲ့ရကြောင်းအဝါကက်ပြ3ဘေးခံလိုက်ရပါ යි။ဝေကစားချိန်86မိနစ်မှာ အောင်သူရဲ့ဥတိုင်းထာလီအသည့်ဦးဆောင်ကိုရရှိသွားခဲ့ပါ යි။နာကျင်အချိန်ပေါ်နောက်ဆုံးမိနစ်မှာအငင်းပွားဖွယ်အနေထားကိုဝင်းနေတိုင်ကပင်နယ်တီအဖြစ်သတ်မှတ်ပေးခဲ့ပါ යි။အဆိုပါပင်နယ်တီတွင်ကိုကြောင့်နှခုံပါတန်အသည့်ခြေပကိုပြန်လည်ရရှိသွားခဲ့ပြီးဝယ်အပြီးမှာတော့တစ်ဖက်တစ်ကိုယ်စီဖြင့်ပွဲပေးသွားခဲ့ပါ යි။ယခုအဖက်ပွဲစဉ်မှာကိုလူအေးမအောင်သူရဲ့ ဖြတ်ရှာပပအဝါကက်တီကရဲ့ပွဲစဉ်ကိုပြန်ဆက်ပေးခြင်းဖြစ်ပါ යි။ ဤရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါ යි။